စဘာစီတင်းတရားကိုချက်3သိန်းဝန်းကျင်နဲ့စိုက်ပျိုးနေရတဲ့တောင်သူတွေမိုးစဘာရိတ်သိမ်းချိန်စောင်းသီးနှံအလွန်မှာစိုက်ပျိုးရမယ်နွေစဘာအတွက်စဉ်းစားစရာတွေဖြစ်လာနေပါပြီတမိုးလုံးကုန်ကြခံထားရတဲ့ကုန်ကြစိတ်မပါပဲရိတ်သိမ်းချိန်မှာစက်ပစ္စည်းနဲ့လူတွေငှားပြီးရိတ်တာရင်တင်းတရားအတွက်ချက်9000ကုန်နေတဲ့အဖြစ်ပါစဘာစေကစိုက်ပျိုးတဲ့အခါငွေ3သိန်းမကျန်တဲ့အပြင်မိုးစဘာရိတ်သိမ်းချွေလွတ်ဖို့အတွက်ကုန်ကြစိတ်ကထောင်းနေပြီလို့တောင်သူလယ်သမားအသင်းချုပ်ဥက္ကဋ္ဌဦးသိန်းအောင်ကပြောပါတယ်။တရားစိုက်ပျိုးတဲ့အခါမှာဒီစိုက်ပျိုးထုတ်လုပ်တဲ့သီးနှံဈေးကတွက်ချင်မကိုက်တော့တဲ့အတွက်ဥရောကလေယာလုပ်ငန်းခွင်မှာလေယာလုပ်သားတွေကိုဈေးကောင်းကောင်းမပေးနိုင်ဘူး။နံပါတ်1ကအမြဲတည်းအလုပ်မပေးနိုင်ဘူး။ဈေးကောင်းကောင်းမပေးနိုင်တဲ့အတွက်တစ်နှစ်လုံးကိုမှသူတို့ကိုအရေးကြီးတဲ့ထွန်ရက်ချင်းစိုက်ပျိုးချင်းရိတ်သိမ်းချင်းပဲငှားလုပ်တယ်ကြံတဲ့အချိန်မှာအလုံးမပေးနိုင်ဘူးချွေတာနေရတယ်တနေ့လုံးကိုလေစေကစိုက်တော်မှငွေ3သိန်းမကြံတဲ့အခြေအနေမျိုးရောက်နေတဲ့အတွက်သူတို့ကငှားလုပ်ဖို့ကမတတ်နိုင်ဘူးသီးနှံစိုက်ပျိုးမှုတွက်ချေမကိုက်လို့လေယာလုပ်ငန်းခွင်မှာထွန်ရဲ့စိုက်ပျိုးချိန်နဲ့ခြေသိမ်းချိန်လောက်ပဲအလုံးပေးနိုင်တာဖြစ်လို့ကြံတဲ့အချိန်တွေမှာတွက်ချေမကိုက်လို့တန်းပြီအတွက်လည်းအကျိုးမရှိဘူးလို့ဆိုပါတယ်လေယာလုပ်ငန်းခွင်တောင်သူတွေအလုံးလက်မဲ့ဥယေတနေ့တခြားတိုးများလာနေပြီးကြဆင်းနေတဲ့စဘာစင်းတို့ကိုထိမ့်ပေးဖို့ကမ္ဘာစားနယ်ရိတ်ခါရှားပါမှုကိုဖြည့်ဆည်းပေးဖို့အစိုးရအနေနဲ့မူဝါဒတစ်ခုချမှတ်ပေးရေးတောင်းဆိုခဲ့ပါတယ်။ပိုးမွှားနဲ့ဂျာဒီဥရုဖြည့်ဆည်းမှုနဲ့တွန်တွဲပြီးစိုက်ပျိုးနေရပေမဲ့ဆက်မှုလဲရမှာတော့တွင်တွင်ကြဲကြဲစိုက်ပျိုးလာနိုင်လို့ခီးရောက်တယ်လို့လယ်သမားကြီးဦးသန်းထွန်းကပြောပါတယ်။ဒါပေမဲ့အကျိုးအမြတ်မရှိလို့ຫນွေစဘာပေါ်ချိန်လက်ရှိပေါက်ဈေးတိုင်းဆိုရင်တော့ရှုံးနိုင်တာကြောင့်ຫນွေစဘာစိုက်ဖို့စဉ်းစားနေရပြီလို့ဆိုပါတယ်။လက်မှုလေကနေဆက်မှုလေကပြောင်းလာတဲ့အခါမှာဟာကြတော့နွားတွေကမရှိတော့ဘူးနွားတွေမရှိတော့တဲ့အတွက်ကစက်တင်နေပဲအကုလို့ကတော့ဒီစက်ကဝန်ဆောင်စည်းနော်ဒီလှုပ်သားရဲ့ဇေယိတ်အစအရာအဲ့ဇေယိတ်နဲ့ကြာကြောလေသမားတွေမှာဟိုတွင်တွင်ရရခီးရောက်တာတော့မှန်တယ်အကျိုးမြတ်ကမကြံတော့ဘူးလို့ဖြစ်သွားတော့ဟိုຫນွေသမားနဲ့ပတ်သက်ပြီးပြောရင်လည်းဥကကိုစဉ်းစားနေရပြီစဉ်းစားနေရဆိုအခုတင်းကို3000လောက်ကိုလွဲဖြစ်မယ်ဆိုတော့ဥတို့ပြန်ဆိုင်ရင်အရင်ပြန်ရရင်3000ပဲပြန်ဖြစ်မှာဆိုရင်ဥရောအရင်3000လောက်ကြာမှာဆိုဥရောစဉ်းစားနေရတာဘာစဉ်းစားနေရလဲဆိုတော့မဆိုင်ဖဲနေရင်အရင်ပဲစိုက်လိုက်လို့ရှိလို့ရှိရင်ရာသီဥတုနဲ့ဘာနဲ့ဆုံးရှုံးမှာဆိုရင်အရှုံးပြသွားမယ်ဥရောຫນွေသွားစိုက်ဖို့တော့အတော်လေးစဉ်းစားနေရပါလေစဘာတင်းတရားကိုကြက်၄သိန်းရမှအမျက်ပြန်ပြီးသာသမီတွေကိုចောင်းထားနိုင်မှာမို့အခုပေါက်သေးနေဆိုចောင်းမထားနိုင်တဲ့အပြင်လဲဆက်လုံးမဲ့လူရှားလာတာမို့နှစ်ရှည်ချင်းငွေရမှာပဲလဲရလုပ်ငန်းအာယုံစိုက်နိုင်တော့မယ်လို့စလွန်ဒေသခံတောင်သူဥအောင်သူကဆိုပါတယ်အနည်းဆုံးစဘာတင်းတရားကို၄သိန်းသိန်းတော့ရမှကြိုက်မယ်ကျွန်တော်တို့မှမိသားစုကြားမှာလူမျိုးစည်းပွားရေးတာရေးနာရေးတွေရှိတယ်ကြောင်းတော်မထားနိုင်တော့ဘူးတချို့မိပါတယ်ဆိုလေလေဆက်လို့ဘူတော်တော်ကြီးအာယုံပါသွားပြီဒါကြောင့်မို့ကျွန်တော်တို့ဒီနှစ်ချင်းဝင်များများရရင်ကျွန်တော်ကျိုးရဲကြည်ပြင်မယ်လေယာဉ်မြေစိုးစိုးလေယာဉ်မြေလုပ်ငန်းပေါ်မှာအာယုံစူးစမ်းမှုပိုလာမယ်ဒီနောက်တော့လုံးနိုင်တယ်